Ay. ခန္ဓာ၅ပါးယုံနာ၅ပါးကိုမြတ်စွာဘုရားအားလူတန်းမာဤရှင်ဘုရားအဲကြိုးစားပြီးမှတ်မယ်တဏှိကံပြီးမှတ်စိတ်ရှိစေထားမှတ်မှတ်ချင်ချင်မှတ်ချင်ချင်မှတ်သိအောင်မှတ်ဆိုရုံမဆိုနဲ့စေကူလိုမလိုက်နဲ့ဒီနေ့ရင်မှ
တိမလို့စိနေနည်းနည်းအမှတ်ကလေးမြင်လာပြီဆိုလို့အမှတ်ချက်လေးတို့ပြီဖောင်တဲ့ဘိန်းနဲ့ ठी ရဲ့ ठी နဲ့ ठी ရဲ့ ठी ရဲ့ဖန်နိုင်လာလို့ရှင်စိတ်ကတီးလာတာဒီလာရင်တမာရီရလာတမာရီရလာရင်အဲ့တမာရီကိုဝီရိယနဲ့တွဲပြီးရကြောင်းကြဆိုင်မှုဒီကြည်မှုကိုကြောင်းကြဆိုင်မှုနဲ့တွဲပြီးမှတိမှုပညာအားကောင်းအမှတ်နိုင်လာပြီဆိုရင်ဖောင်တဲ့ဘိန်းနဲ့ဖောင်တဲ့ဘိန်းနဲ့ဒါကြီးပဲမှတ်နေရကြရင်ပြင်းတာပဲတမာရီရလည်းတိတ်မရှိသေးတော့ဘလောက်ပဲစူးစိုက်စူးစိုက်ဒါသိတာပဲအဲ့မှတ်နိုင်လာရင်ဖောင်းနေပိန်နဲ့ ठी တယ်ဆောက်လောက်တာရဲ့လှုပ်တာဆုံးတာရဲ့လှုပ်တာပြင်ကိုလေးရတင်းတာမာတာဒီသဘောလေးတွေပဲအချိန်မှာဘလို့ပေါ်ပေါ်လာတယ်လို့ပြန်ပြောက်သွားတယ်စိတ်ဝင်စားနဲ့စူးစိုက်ပြရတယ်အဲ့ဒါစေတသိက်ကဝရိယဖောင်းနေပိန်နဲ့ထိုင်နေ ठी တယ်ဒီလိုလဲတွဲပြီးတော့မှတ်ထိုင်တော့စေကူးလေးတွေနဲတော့ပြီဆိုရင်မှတ်ချက်တိုးပြီမှတ်နိုင်ရင်တန်းနဲ့မှတ်ချက်မတိုးရင်လည်းငြိမ်သွားတော့ပြောင်းလဲညံရင်လည်းအဆုံးတစ်ခုတည်းမှာလည်းငြိမ်နေပြန်ရင်လည်းအဆုံးအဲတတိရှိနေဖို့ပဲအရေးကြီးတာဒီဒီနဲ့ကိုမှတ်နိုင်တော့ကိုကျိုးသောမှတ်ကျိုးသောမှတ်တိုးတိုးပြီးမှတ်တရားကောင်းစူးစိုက်ပြီလူလူချင်းချင်းမှတ်ချင်တဲ့စိတ်နဲ့တဏှိခံစိတ်နှစ်ခုပေါင်းလိုက်ရင်တည်တဲ့တိထိုက်တာတည်တာပါပဲတဏှိခံမှတ
ရှင်မချင်း၅ရွက်ကျော်လိုက်နော်တမာရီမရသေးလို့မှတ်မကောင်းတဲ့ယောဂီကလည်းတင်းကြီးခံပြောတာရတာတော့မှတ်ထဲလျော်တမာရီရလို့ညနာကြတာရှင်ဘာမြင်မြင်ဘာကြကြအကုန်မှတ်မှတ်လို့ပြောသွားရင်တော့ပြီးဘူးမပြောရင်တွဲမှတ်ပြင်နိုင်ကမထက်နဲ့နည်းနည်းနားလာရင်လည်းတွဲမှတ်ဖောင်းနေပိန်နေနားတယ်ထိုင်နေထိတယ်နားတယ်ဒီကနားလာလဲဘလူးနားလာလဲတိအောင်မှတ်တင်းကြီးခံမှတ်စိတ်ကိုမှတ်ရုပ်ကိုမှတ်စိတ်ဝင်စားနဲ့လုပ်နေအချိန်ကုန်တော့ခဏစိတ်ဝင်စားရင်တော့အချိန်ကကြာတာပဲ။အဲ့လိုဖြစ်တတ်တဲ့သဘောတွေကိုကြော်လာနိုင်အောင်လို့အများအားဖြင့်ရှုမှတ်ပြီးမှသဒ္ဓါတွေဝိရိယတွေရှင်းချက်တာရှင်းချက်မှကိုလှုပ်ချင်တဲ့လုပ်ကိုဇက်တိုက်လုပ်နိုင်တာ။လုံးမဝင်လှုပ်ချင်တဲ့ခါလှုပ်တာမလှုပ်ချင်တဲ့ခါမလုပ်ဘူး။အဲ့ရှင်းချက်မှုကပတ်စံပြီးဝယ်လို့မရဘူး။ကောင်းကောင်းမကောင်းကောင်းစိတ်ပါပါမပါပါဇက်တိုက်ကိုမှတ်နိုင်မှရတယ်။ဒီစကားမွေးတဲ့မှာတော့လျှောက်တာမှတ်ရသလောက်မှတ်အတန်းကြီးခံမှတ်ကြိုးစားမှတ်ရှစ်စိတ်ကတော့ကျနောက်စိတ်ကတွန်းတင်းဒါခါဒီလဲနှလုံးသွင်းရတာပဲဒီကနေ့ဝေနာတော့မဆိုးသေးပါဘူးဟုတ်တယ်လေအဲဒီတရားထိုင်တဲ့ဒုက္ခလေးတောင်တန်းကြီးမခံနိုင်ဒီကနေ့ဝေနာဘယ်လိုလုပ်တန်းကြီးခံနိုင်မှာမခံနိုင်ဒုက္ခရောက်မှာပဲอ
ရှုမကျင်ဒိဋ္ဌံပြေပါကိုနေရာကိုယ်တည်းသဘောမူတည်ပြီးတော့ဆက်ထိုင်နေတဲ့ယောဂီရဆက်ထိုင်ပေါ့ညနေ6နာရီခွဲကြမှတရားပြန်ဟောပြီးရှုမမှုနဲ့ဖြုတ်လို့ရတယ်